ဇလန်းတွဲနာမည်က Oh my god Oh my god ကရိုက်တာကတော့ဒီအပြင်ကရိုက်တာပါပဲအရသမားပေါ့ကားသုံးမပွင့်နှပုံလောက်မှာပါပါနေတဲ့အရသမားကရိုက်တာပဲမိဘကြောက်ရတဲ့လူတယောက်ပေါ့ဒါအမှန်ပဲအပြင်တိုင်းပါပဲလူကန်တာလို့ဆိုပြောတာပေါ့ပြောတာပေါ့ဆိုတာအိမ်မှာနေတော့အာစာလေးစာလူပိစာလေးတွေထိုင်ရေးလိုက်အဲစီဝတ်လေးတွေဖွာလိုက်ဒါပဲပြင်းတော့အဲကြားထဲမှာခေါင်းထဲကိုဝင်တာတွေကဘာတွေဝင်လာလဲဆိုတော့ဘီးဖို့ကြောင့်ခေချာတွေဝင်လိုက်အဲမီတာကတွေဝင်လိုက်အဲနောက်ဖိုက်ကိစ္စတွေဝင်လိုက်အဲ့ဒါတွေရှုပ်ချက်ခန့်နေတာပေါ့လေတော့မချီဘူးခေါင်းလည်းနောက်အဲနောက်နေတဲ့အချိန်မှာဒီကိုဝါဒနာပါတဲ့ကိုရဲ့မိခင်တိုင်ရင်ခေါ်ပါပေါ့နော်အဲကိုရဲ့မိကြအစ်စ်ပေါ့မိကြအစ်စ်အမှုပြန်လို့ကိုပြန်လောက်ရတော့ပျော်တာပေါ့အပေးပေးတက်ကတော့အများအမှတ်တရရှိနေပါတယ်တေးတဲ့တီလည်းရှိတော့မှာပါဟိုအမှုပြန်လောကကိုစတင်ဝင်ရောက်လာတဲ့အချိန်လေးကနေစပြီးခုအချိန်အထိပေါ့နော်အများတန်းရှိတော့မှာပဲရှိနေတယ်အဲဆိုပေးတတ်တယ်မရှိရင်ကျွန်တော်တို့အမှုပြန်သွားရက်တီလို့မရဘူးလေအပိတ္တာအဓိကဖြစ်တယ်။အဖေမေပြီးရင်ဒုတိယကပိတ္တပါပဲ။အပိတ္တဒီလိုကြက်တဲနေတဲ့ကာလာကြီးမှာနီးမျိုးစုံနဲ့ဖြတ်တန်းနေရတယ်ဆိုတော့လည်းသိတယ်။ဘာလို့ကိုနဲ့အတူတူကိုကိုလည်းဒီပြည်သူတွေကပြည်သူတယောက်ပဲလေ။အဲ့တော့ဇုံးကလှုပ်ရှားနေရတဲ့အချိန်လေးတွေကြားလာမှာစိတ်လေးတွေချမ်းသာကြပါလေ။ကိုလေးတွေကြောက်မှကြပါစေ။